ံမျိုးနိုင်လူငယ်နှင့်စာပေကောင်းစဉ်ဖြင့်အသိပညာပေးဆွေးနွေးပွဲတော်ရှိကိုကရင်ပြည်နယ်ဖအံခရိုင်လူထုအခြေပြုဖို့ဌာနဖအံခရိုင်ပြန်ချာရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနပြည်သူ့စာရေးတိုက်ခန်းမှတွင်ယနေ့မိုးလယ်၂နာရီခွဲအချိန်ခန့်ကကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်တိပညာပေးဆွေးနွေးပွဲတော်ရှိတွင်ပြန်ကြားရင်းနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနဖအံခရိုင်ရုံးမှလက်ထောက်ညွှန်ကြားရင်းမှုဒေါ်စုစုအေးကဆွေးနွေးပွဲတော်ရှိပြုလုပ်ရခြင်း၏ရည်ရွယ်ချက်များကိုရှင်းလင်းပြောကြားပြီးနောက်ကရင်ပြည်နယ်စာကြည့်တိုက်များဖောင်ဒေးရှင်းဥက္ကဋ္ဌဦးဆောင်ထွန်းကဘာကြောင့်စာဖတ်ရသလဲစာပေရဲ့အရာကစာပေနဲ့ပတ်သက်သည့်အဆိုအမိများအကြောင်းကိုယခုလိုပဲဆွေးနွေးပြီးခဲ့ပါသည်အလုံးမဲ့မင်္ဂလာပါရှင်ကြာရင်းနှင့်ပြည်သူ့စာရေးဦးစီးဌာနဖန်ခေယပြည်သူ့စာရေးရာရဲ့အသိပညာပေးခန္ဓာစီစဉ်ရပြန်လည်ကြိုဆိုပါမယ်ရှင်။ဒီနေ့မှာတော့ကျွန်တော်တို့လူငယ်နှင့်စာရေးဆိုတဲ့ကောင်းဆုံးအသိပညာပေးဆွေးနွေးပွဲတော်ရှိနေတယ်။အွန်လိုင်းတစ်ဆင့်ထုတ်လင်းပေးဆက်ပါမှာဖြစ်ပါလိမ့်ရှင်။ဒီစီစဉ်မှာပါဝင်ဆွေးနွေးပွဲအတွက်ပြည်သူ့စာရေးများဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ဆရာဦးတောင်ထွန်းကိုလည်းကျွန်တော်တို့ဖိတ်ခေါ်ထားပါလိမ့်ရှင်။ဟုတ်ကဲ့ဆရာမင်္ဂလာပါရှင်။မင်္ဂလာပါဆရာ။ကျမတို့ဒီနေ့မှာပေါ့နော်လူငယ်နဲ့စာပေကြောင်းပေါ့နော်အသိပညာပေးဆွေးနွေးပွဲမှာဖြစ်ပါတယ်ပေါ့နော်ပထမအဦးဆုံးအနေနဲ့စာပေလို့ပြောရတာနဲ့ဒါစာလူတွေကဟာလာဟိုစာတွေတော့ဖတ်ကြတယ်ပေါ့နော်ဘာဖြစ်လို့စာဖတ်နေတယ်ဆိုတာဒီလိုလေဟိုတီးဖို့အတွက်ကိုလည်းညှောက်လို့ပါအောင်ဆရာရှင်ဟုတ်ကဲ့ဟုတ်ကဲ့စာဖတ်ဖို့ကကြာတော့စာတတ်တဲ့လူတိုင်းစာဖတ်ပါလို့နော်ဒီလိုဆိုရင်ဖြစ်ပါအဲ့တော့စာနဲ့ပတ်သက်ပြီးတော့ဖတ်တဲ့အခါမှာကျွန်တော်တို့စာဖတ်တယ်ဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်ဖတ်ဆိုရမယ်ဆိုရင်တော့စာကိုစာအုပ်ကိုကိုင်ပြီးတော့ဖတ်တာလည်းရှိတယ်။ဆိုရှယ်မီဒီယာကိုကြည့်တာလည်းရှိတယ်။ခွဲမှာပေါ့ဗျာအခုမှဒီဘက်ကကြိုလို့ချင်း printed media ပေါ့ဒီဘက်ကတော့ social media ဖတ်ထားတဲ့အကြောင်းအရာတွေကိုเนาะပြန်လဲစဉ်းစားရှင်ရှင်သုံးသပ်တာလည်းစာဖတ်တဲ့ level ထဲမှာပါဝင်ပါတယ်။အချုပ်ပြောမယ်ဆိုလို့ချင်းစာဖတ်တယ်ဆိုတာ message နဲ့လည်းဖတ်တာရှိတယ်။နားနဲ့လည်းဖတ်တာရှိတယ်။စိတ်နဲ့လည်းဖတ်တယ်။ဒီအဆက်သုံးမှုစလုံးမှာတော့စိတ်ကအများအားပါတယ်။မျက်စိနဲ့ဖတ်ရင်လည်းစိတ်ကပါရမယ်တဲ့။မပါရင်အဓိပ္ပာယ်မရှိဘူးလေ။နားနဲ့ဖတ်ရင်လည်းပဲစိတ်ကပါရမယ်။စိတ်ကြတဲ့အခါကျတော့နားမျက်စိကိုပိတ်ထားပြီးတော့နော်စိတ်နဲ့ရှင်ရှင်တွေးတောထိုက်တာဟာအရလာခံတာ။အဲ့ဒါကိုချိန်ပါ။စာပေနဲ့ပတ်သက်ပြီးတော့အဆူအမိတ်တွေကပညာရှင်တွေကအများကြီးနော်ပြောထားတာရှိပါတယ်ဆိုလို့ရှိရင်ဆရာတို့ကြည့်ပြောတဲ့เนาะအဆိုအမိတ်ကလေးပေါ့အဲ့ဒါလေးကတော့တိကျရအောင်လို့နည်းနည်းစာလေးဖတ်ပြီးတော့ပြောပြပါရစေစာဖတ်တဲ့လူอ่ะတဲ့เนาะစာရဲ့အာဟုစာရဲ့အဝိဇ္ဇာစာရဲ့ယတ္တတွေပြောယတ္တတသက်ချင်းဆိုတဲ့ခံစားမှုဖြစ်ပေါ်ရဲ့အဲ့ဒီခံစားမှုနဲ့တပြိုင်နက်တည်းမှာပဲမိမိရဲ့စိတ်ထဲမှာစေတနာတစ်ခုခုပေါ်လာအဲ့ဒီစေတနာအပါလဲဆိုရင်လည်းအမားအမားကောင်းအဆုပြုအဲ့ဒီစေတနာကသူ့ဖာသာသူစဉ်းစားဆုံးဖြတ်သွားလိမ့်မယ်တဲ့နော်အဲ့တော့အဲ့ဒီစဉ်းစားဆုံးဖြတ်ပြီးတော့သူကရပြီးတဲ့အခါတဲ့အသိအမြင်တစ်ခုခုရလာတယ်ဟုတ်ကဲ့အဲ့ဒီအသိအမြင်ကိုမစာစကားနဲ့ပြောမယ်သူ့ရဲ့ဘဝအသိကိုအဲ့ဒီဘဝအသိဟာတဲ့သူ့ရဲ့ကိုယ်အမှုရာသူ့ရဲ့စိတ်အမှုရာသူ့ရဲ့နှုတ်အမှုရာကိုပဲကန်ထင်းကြုံသွားလိမ့်မယ်။ဒါကိုကြည့်ဒါကတော့စဖတ်တာဘလောက်ထိလေးလေးနက်နက်ရှိတယ်ဆိုတာကိုယ်ချင်းဖြစ်ပါ။ဂျာသာစာပီဖြစ်ဖြစ်စာပီတရရကိုဖတ်လိုက်မယ်ဆိုရင်တဲ့လူတွေဟာပေါ့ဝန်းကျင်ဘဝကိုသတိပြုမိလာလိမ့်မယ်တဲ့။အဲ့ဒီပေါ့ဝန်းကျင်ဘဝကိုသတိပြုလာတာနဲ့အပြမိမိရဲ့ကိုယ်နှုတ်နှလုံးကိုပြန်ပြီးတော့သုံးစပ်လာလိမ့်မယ်။အဲ့ဒါကိုကိုလုံးနှလုံးကိုသုံးသပ်ဆင်ခြင်လာမယ်ဆိုရင်ကိုတယောက်ထဲရဲ့အကျိုးစီးပွားကိုရဲ့အတ္တဒီသာမကဘဲနဲ့ပေါ့ဝန်းကျင်မှာရှိတယ်မိမိလိုပဲဒုက္ခဒုက္ခအမျိုးမျိုးကျင့်လေနေကြတဲ့လူတွေရဲ့အကျိုးစီးပွားကိုလည်းကြည်တမြင်တစာနာတက်လာတယ်ဒါဟာစာဖတ်ခြင်းရဲ့နှစ်တောင်ပါပဲဆရာဦးကောင်းသိရဲ့နော်စာပေအရလာအကြောင်းလေးကျတော့တင်ပြလို့ပါဟုတ်ကဲ့ပါစာဖတ်တဲ့အရလာကဒစိမ့်စိမ့်နဲ့အရလာရှိတယ်ဟုတ်ကဲ့ဟုတ်ကဲ့နော်စာဖတ်ရင်တွေးရင်ပြန်စဉ်းစားရင်နဲ့အတွေးအခေါ်တွေစိတ်ကူးစိတ်သားတွေတိုးပွားလာပြီးတော့ခံစားမှုတစ်မျိုးဖြစ်စေတယ်အဲ့ဒါလို့သူကဆိုပါခုနကယသတွေထဲမှာအများကြီးထဲကဟာသယသဟာတဲ့အကောင်းဆုံးနှလုံးအားတူစေဖြစ်နေ
အဲ့ဒါလည်းတော့ဒါအချုပ်ကလေးနှစ်ကလေးပြောပြရည်ကြောက်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခုလိုမျိုးကျမတို့ရဲ့ဒါအသိပညာပေးခန္ဓာစီစဉ်မှာပေါ့နော်လာပြီးတော့လူငယ်များအတွက်ညှဝေပေးတဲ့ဆရာတော်ပဲကျေးဇူးတင်ပါတယ်ရှင်ကျွန်တော်လည်းရှင်းပြရတဲ့အတွက်ပြောပြရတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာတင်စာရေးနေပြည်သူ့စစ်စင်ရေးဦးစီးဌာနဖအံခရိုင်အနေဖြင့်စာဖတ်ရှင်မြင့်တင်ရေးစာဥစာဆောင်များငားရမ်းပြီးသည့်ဝန်ဆောင်မှုလုပ်ငန်းများအပြင်ဒေသအတွင်းရှိဌာနဆိုင်ရာများအသင်းအဖွဲ့များနှင့်ပူးပေါင်း၍နေ့ထူနေ့မြတ်မြတ်အကြောင်းတိုင်းရင်းသားတို့၏ရိုးရာယဉ်ကျေးမှုဓလေ့ထုံးစံများစသည့်ဘဟုသုတဖြစ်စီမည်အသိပညာပေးအကြောင်းအရာများကိုအွန်လိုင်းမှတစဉ်ရိုက်ကူးထုတ်လွှင့်ပေးလျက်ရှိကြောင်းသိရှိရပါသည်